သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ် SBS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီပရိပခရေကြာဖြတ်တန်းနေရတဲ့မြန်မာနိုင်ငံဟာပြီးခဲ့တဲ့ရက်သက်တပတ်ထဲမှာပဲတရရိပ်မြင့်တက်လာတဲ့ရေပေကိုပါထပ်မံကြုံတွေ့ခဲ့ရပါတယ်အခင်းကျန်းမြင့်တွေနေမျိုးလို့အိမ်ထုတ်တမ်းပေါ်အထီးနေထိုင်ရသူတွေရှားရီရေပေရှောင်စခန်းတွေမှာအဆုလိုက်အပြုံလိုက်ခိုလုံနေရသူတွေနဲ့ရေထဲမြုပ်လူနေပါဖြစ်နေတဲ့အိမ်စည်းကားတွေမြို့အထိမ့်မတ်ဆိုင်ပုတ်တွေဒီလိုမြင်ကွင်းတွေနဲ့ပြည့်နှက်ခဲ့ပါတယ်အဲ့ဒီလိုဘေးအန္တရာယ်တက်ရောက်မှုကိုမြန်မာနိုင်ငံရဲ့အဓိကမြစ်လေးတွေဖြစ်တဲ့အေယာဝတီစစ်တောင်တန်လွင်နဲ့ချင်းရွှေမြစ်ကြောင်တစ်လျှောက်နဲ့ထိစပ်ရာဒေသတွေမှာကြုံတွေ့ခဲ့တာပါမြစ်အထက်ပိုင်းဒေသတစ်လျှောက်ဇူလိုင်လအတွင်းနေ့စဉ်ရက်ဆက်ရွာတဲ့မိုးရေကြိမ်ကြောင်အထက်ပိုင်းကဆလို့အောက်ဆုံးပိုင်းအထိမြစ်ရေကြိမ်ဆန်ကြိမ်ကြောမြင့်တက်ခဲ့ပါတယ်အဲ့ဒီမြစ်ရေကြိမ်မြင့်တက်မှုကြောင့်ကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းနဲ့အေရီတိုင်းတွေမှာရေကြီးရေလျှံမှုတွေအများစုရင်ဆိုင်ခဲ့ရပါတယ်။ရခိုင်ပြည်နယ်တောင်ကုန်းမြို့မှာဆိုရင်ကုန်းမြစ်ပိုင်းရပ်ကွက်တချို့မှာရှိတဲ့လမ်းမတွေပေါ်လူအရက်မြုပ်တဲ့အထိ6ပေဝင်းချင်းရေတွေမြင့်တက်နေတယ်လို့သိရပါတယ်။တိုက်ပွဲတွေကြောင့်ဒေသခံအများစုရွှေ့ပြောင်းတိမ်းရှောင်နေရတဲ့ကြားကအခုလိုရေပေးကြုံလာတဲ့အခါတောင်ကုန်းဒေသခံတွေအနေနဲ့ကိုထုကိုထပဲဖြေရှင်းနေကြရတာပါ။ဒီလည်းဟာနေ့တိုင်းကျွန်တော်တို့ခံနေရတာပဲဒါပေမဲ့ဒီနေ့ကတော်တော်ကြီးဆိုင်ရပြီးတော့ဆက်ပြုတ်သွားတော့ဘူးကတိတ်ပြီးတော့အဆင်မပြေဘူးဘာကြောင့်လဲမိုးကအခုချိန်ထိအဆက်မပြတ်ရွာနေရတပတ်လောက်ရှိပြီဆိုတော့ဘယ်လိုမှလည်းအဆင်မပြေဘူးသွားတော့အနေဆိုင်တော်တော်လေးကိုဒုက္ခကြနေရခါတိုင်းနေ့တိုင်းရေကြီးရင်ခူလုံရတဲ့ပုံကြီးကြောင့်နေရအစားရေမြုပ်နေတော့အခုဒီနေ့ကစမ်းချိန်နေရေမြုပ်တာလေအကုန်လုံးလူလူလမ်းမပေါ်မှာပဲအဲ့လိုနေလိုက်ပြန်သွားလိုက်အိမ်ကိုပြန်ကြည့်လိုက်တဲ့ဒီနှုံးတွေကိုရှင်းလိုက်တဲ့ကျွန်တော်လေးကဒုက္ခရောက်နေခင်ဗျအခုကျွန်တော်တို့ကတော့ဒီဘယ်သူအလူရှင်သာမလဲဆိုတာကိုလိုက်ကြည့်နေရကိုယ်တိုင်လည်းကိုယ်တိုင်လည်းဆန်ကြည့်ပေမဲ့မိဖို့နေရာမရှိဘူးဒီအကုန်လုံးမြုပ်ထားတော့လေကမ္ဘာလုံးဆိုင်ရာရာသီဥတုဖောက်ပြန်ခြင်းတန်ခံရခြင်းညွန်ကိန်း Global Climate Risk Index မှာပါဝင်တဲ့နိုင်ငံပေါင်း189နိုင်ငံအနေနဲ့မြန်မာနိုင်ငံကကျူတရနေရာမှာရှိနေတာပါရေကြီးတာမြေပြိုတာငလင်းလောက်တာနဲ့မုန်တိုင်းတက်ခတ်တာတွေကမြန်မာနိုင်ငံမှာအကြီးကကြုံရတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပါတယ်။နှစ်စဉ်ရေပေးကြုံတွေ့ရလေရှိတဲ့ပဲခူးတိုင်းရွှေချင်းမြို့ပေါ်မှာဒီနှစ်တော့မြေရေကအခုထိပြန်မကျသေးပါဘူး။လာမယ့်24နာရီအတွင်းပေဝက်ခန့်ထက်တက်နိုင်တယ်လို့စိုးရိမ်ရေမှန်းအချက်မှာဆက်လက်တရှိနိုင်တယ်လို့မိုးစလာကထုတ်ပြန်ထားပါတယ်။ရွှေကျင်ဆဲရေကာတာကနေပါရေဖောက်ထုတ်လိုက်ရတာကြောင့်အမြင့်ပိုင်းရက်ွက်3ခုကလွယ်ရင်ကျန်တဲ့နေရာတွေမှာပါရင်းနှီးမြုပ်နေတယ်လို့ဒေသခံအမျိုးသမီးတူကပြောပါတယ်။ဒီမှာလည်းသူများကလည်းမြုပ်တယ်ဟိုကိုကကိုတစ်စီရဲ့ဒိန်းကြီးသူများကလည်းတော့ခါရအောင်ဆက်ပြန့်ပုံနေရတယ်လေ။မြုပ်တော့လည်းမြုပ်ပေါ့သူများကြီးမှဆက်နေရတော့ဘူးလေ။သူများကြီးမှတစ်စီရဲ့ပြင်မြုပ်သူများကြီးမှတောင်းနေရပေါ့။တချို့ပတ်သက်ရှိတဲ့လူဆိုရင်တော့ဒေါ်ချမ်းကြီးတော့အိမ်မှာတို့လောင်းမစားလို့ရတယ်မရှိတဲ့လူကတော့ငတ်မှာပေါ့။ပေါ်ရင်းနေရတဲ့သုတ်လေဒါကမြုပ်ကနေရတဲ့မြုပ်ကလည်းအဲ့လိုမျိုးပဲထားရတယ်။ဒါလည်းတဘာဝဘေးဆိုတော့ဝင်ဆိုင်ရမှာပဲလေ။ဘာဝဘေးဆိုလို့လည်းဘုံမရှိတဲ့လူတွေအတွက်ကြတော့လေကိုယ်ရည်လည်းရှိတာမဟုတ်ပါဘူးမရှိတဲ့လူတွေအတွက်ကြတော့လေတော့ဒုက္ခရောက်တယ်အားဖို့တောက်ဖို့ကြတော့အဲသူတို့တော်တော်နည်းနည်းလေးတော့ဆက်ပြီးတော့စဉ်းစားပေးတယ်။ဟောပါတော့ခုထောက်ပံ့နေလူတွေခမင်းတော့ဝေပေးတဲ့လူတွေပါရရတော့ဖိတော့တွေ့ရတဦးနှစ်ဦးပဲတွေ့သေးတယ်။အကူညီကြသေးတာတွေ့ရင်စစ်တောင်းမြေကရွှေကျင်မြို့ပေါ်ကိုနှစ်တိုင်းမိုးရင်းကာလဆိုစိုးရင်ရေမှန်အထက်တပေခန့်မြင့်တက်လေးရှိတယ်လို့မိုးစလရဲ့အမှတ်တမ်းတွေကနေတွေ့ရှိရပါတယ်။ဒါပေမဲ့အခုနှစ်မှာတော့နှစ်ပေကျော်အထိမြင့်တက်နေပြီးဆက်လက်မြင့်တက်နိုင်တယ်လို့လည်းသုံးသပ်ကြတာကြောင့်သတိထားစောင့်ကြည့်ရမယ်အနေထားပါ။ကရင်ပြည်နယ်မြောက်ရီမြို့ပေါ်မှာလည်းတောင်ရင်မြေကစိုးရင်ရေမှန်အထက်14ပေအထိမြင့်တက်ခဲ့တယ်လို့လက်ရှိအချိန်မှာတော့တပေနီးပါးကျော်လွန်နေတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဇူလိုင်လ29ရက်မှာထုတ်ပြန်ထားပါတယ်။ရေကြီးအေရှာမှုဖြစ်ပေါ်နေတဲ့အချိန်တိုတွင်မှာတင်မြောက်ရီမျိုးအမှတ်9ရက်ွက်နေအသက်3နှစ်အရွယ်ကလေးငယ်တဦးနဲ့အမျိုးသားနှစ်ဦးရင်းနှစ်သေဆုံးခဲ့တယ်လို့လူမှုကွန်ရက်အသင်းတွေစီကနေသိရပါတယ်။မြောက်ရီမြို့ကရက်ွက်10ခုအပြင်မြေနေပိုင်းမြို့ပြင်နေရာတွေအထိတောင်ရင်မြေရေနဲ့တောင်ကျမိုးရွာတွေပေါင်းပြီးရေလွှမ်းမိုးမှုတွေဖြစ်ပေါ်ခဲ့တာပါတတိပေးချက်တွေရှိခဲ့ပေမဲ့ရေကအချိန်တိုအတွင်းမြင့်မြန်ဆက်ဆက်ပဲမြင့်တက်လာမယ်လို့မထင်ခဲ့ကြတာကြောင့်
မရွှေ့ပြောင်းကြဘဲနေအိမ်မှာပဲဆက်လက်နေထိုင်သူတွေလည်းရှိခဲ့ပါတယ်။မြရီဒေတာကမက်ဆနိုးလေးတို့ကတော့သုံးတက်အိမ်ဖြစ်တာကြောင့်တခြားနေရာကိုမထွက်ခွာသေးဘဲရေလွတ်မယ်အချိန်နဲ့အိမ်အပေါ်ဆုံးထပ်မှာပဲနေထိုင်ခဲ့ကြတာကြောင့်မိသားစုလိုက်ပိန်ပီခဲ့တာပါ။နေရတော့ဆက်ခဲတာပေါ့အပေါ်ထဲမှာပိန်ပီနေတယ်ကွာအပေါ်ထဲမှာရေလွတ်လပ်ခြင်းမျိုးနေပြီးတော့နေမလက်တော့တော့အော်အဲ့လိုလိုင်းမတင်လာတော့ရအောင်လား။ညနေစားပြီးတက်နေမှာနော်။မိုးလင်းလာကြတော့ရေမြုပ်နေပြီအောက်တက်။အပူပွားလေးကြတော့အရင်ဆော့သွားလိုက်တယ်ပေါ့။ပြီးမှလူငယ်တွေထွက်တာပေါ့။လူငယ်တွေဟိုအပေါ်ဆုံးသွားနေတယ်ပြောနေ။ကြီးကြီးဆော့သွားတာ။ညမနေ့ကတည်းကလိုမတက်ဘူးဆိုတော့မတက်လာဘူးဆိုတော့ထင်ပြီးတော့နေလိုက်ကြတာပဲ။တက်လာတာဆော့လာတာအဆက်ဆက်။ဒီဒီတစ်ခါကအားတက်တာမြန်သွားတာ။ဒီတောင်းလေးနဲ့ရေပြမကိုမြုပ်ကုန်တာနော်။အေးကဲကဲရေမလာတော့လည်းမြုပ်ပေါ်မှာတော့ကြောက်တာပေါ့။ဒီအိုမိုက်ရှိရတာရောက်တော့မှဘယ်လိုမှမရှိတော့ဘူးခင်ဗျ။ဒီရဒီရတဲ့အပေါ်လေးတက်ဖို့၄၅၆ဆင့်ပြန်နေတာအဲ့ငါတောက်တဲ့အဲ့ဒုတိယတက်ကောင်ကမြုပ်သွားတာတတိယတက်ကိုတက်ဖို့တော့ဆုံးပြမယ်လို့တော့လာဒီကညာက၁၀နိုင်လောက်မှာ၁၀နိုင်လောက်နဲ့ဆက်တာမိုးလေးလေးအကုန်မြုပ်ပါအော်ဒီရကမလို့မရဘူးမြင်ထွက်တာတော့ကောင်းမှာကိုရမားသွားတယ်နေမိသွားတာစီးနေလို့မနေကြဘူးကအကြံပေးချက်လားမြောက်လေးမျိုးဟာကောင်းစီစီစင်းရနယ်စပ်မျိုးဖြစ်တဲ့အလျောက်လူနေအကြီးထူထပ်တဲ့မျိုးတစ်ခုလည်းဖြစ်ပါတယ်ကားလန်းတွေကအစာရင်းနှီးမြုပ်ခဲ့တာကြောင့်နီးစက်ရလှေတွေကဲဆဲရေးလှေအသေးတွေနဲ့ပဲလိုက်လံရှာဖွေကဲဆဲနေကြရတာပါဒီလိုကဲဆဲတဲ့နေရာမှာလမ်းကျုံလမ်းကြားတွေတည်းအထိလှေဝင်လို့မရတာကြောင့်ခက်ခက်ခဲခဲတဲထုတ်ခဲ့ရတာတွေလည်းရှိပါတယ်ကဲဆဲရေးလွဆောင်သူအများစုကတော့တွက်ဆလို့မရတဲ့သဘာဝဘေးအန္တရာယ်တွေအတွေ့ကြိုတင်တွေးတောပြင်ဆင်ထားတဲ့လို့အကြံပြုပြောဆိုထားကြပါတယ်မြဝကျောမော်ဒေတာဖြစ်တဲ့ AR တိုင်းအတွင်းမှာလည်း2015နောက်ပိုင်းအခုလိုရေကြီးရေရှမ်းမှုတွေမကြာခဏဖြစ်ပေါ်ခဲ့ပါတယ်။ဒီလိုအခြေအနေတွေကြောင့်ပြည်သူတွေဟာကြိုတင်ပြင်ဆင်မှုတွေရှိထားပေမဲ့စားနပ်ရိက္ခာနဲ့ဆေးဝါးလိုအပ်ချက်တွေကိုတော့တွားရောက်လှူဒန်းပေးနေရတယ်လို့ပရိဟိတအသင်းဝင်တူကဆိုပါတယ်။အခုကျွန်တော်တို့ခါရဲနေသလိုရှင်တော့ရေအကူအကတော်တော်ကြီးမိုးလည်းညတော့တော်တော်လေးကို AR တိုင်းဘက်ကဒီကျွန်တော်တို့ငံအောင်ဒီဘက်အောက်ဘက်ဆန်အင်းဒါရေတိုင်းကြောင်ကျုံပြောအတုပ်ဘက်ကတော့ရေနည်းတော်တော်များတက်နေတယ်လို့ကျွန်တော်ယူလို့ရပါတယ်တချို့နေရာတွေဆိုလို့ရှိရင်တော့အဲကျွန်တော်တို့ဟွာပေါ့ဟိုဟိုဟွာပေါ့ခေါဘူးနီးနီးလို့ထီအောင်ဒီတက်နေတယ်အဓိကကျွန်တော်တို့အေယာဝီမှာရေဘေးတင်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဓိကကျွန်တော်တို့ပြည်ပြည်ပြုတ်ကဲကုန်းနေမရှိတော့အဲ့တော့သူတို့မှာကျွန်တော်တို့ကဒီကသွားပြီးသူတွေအတင်းစားခေါက်ဆွဲကြလို့ဟာမျိုးတွေအဲကျွန်တော်ဒီဘက်ကနေပြီးအတင်းစားဇလုံးတွေကမလီချေဒီလိုဒီလိုနေစားတလို့ရတယ်ဟာမီဒါရီကျွန်တော်ကသူပြန်သွားကြရတယ်။2008နာဂစ်ဆိုင်ကလုံးမုန်တိုင်းနောက်ပိုင်းမြန်မာနိုင်ငံဟာဒုတိယအကြီးမားဆုံးကပ်ဘေးအဖြစ်ရေဘေးအန္တရာယ်ကို2015ခုနှစ်မှာကြုံတွေ့ခဲ့ရပါတယ်။တိုင်းနယ်ပြည်နယ်14ခုမှာ12ခုကရေဘေးကြုံခဲ့ရပြီးတနင်္သာရီနဲ့ကရင်ပြည်သားဘေးလွတ်ခဲ့ရပါတယ်။အဲ့ဒီရေကြီးနေမြုံမှာလူဦးရေ100ကျော်သေဆုံးခဲ့ရသလိုပြည်သူ16သိန်းကျော်ရေဘေးတင်ခဲ့ရတာပါစိုက်ပျိုးလယ်မြေအေက14သိန်းကျော်ရေနေမြုပ်ခဲ့ပြီးထောက်ဝက်ကျော်ကလုံးဝပျက်စီးခဲ့ရပါတယ်ဒီလိုတက်ရောက်မှုပြင်းထန်တဲ့ရေဘေးအတွေ့အချိန်ခိုက်ကူညီလှုပ်ဆောင်မှုနဲ့ကြုံတွေ့လာရခြင်းမှလည်းမိုးရွာသွန်းမှုကိုမျက်ခြင်မပြတ်စောင့်ကြည့်ဖို့ပညာရှင်တွေကအကြံပြုထားကြပါတယ်အချိန်နဲ့တပြေးညီဆောင်ရွက်ဖို့လိုအပ်နေပေမဲ့လည်းပဋိပက္ခကာလဖြစ်တဲ့အတွေ့ကုညီကယ်ဆယ်ရေးတွေကိုတနိုင်တစ်ပိုင်းပဲလှုပ်ဆောင်နေရတယ်လို့ပြောလာသူကမွန်ပြည်ဖက်ဒရယ်ကောင်စီလူသားချင်းစာနာထောက်ထားရေးနဲ့ကယ်ဆယ်ရေးဌာနမှမိသူတာကျော်ပါရေကြီးရေရှမ်းကတော့ဟိုဖီလင်းဘက်မှာရောနောက်ပြီးတော့ရေအေးမြို့ဘက်မှာချိန်မျောဟောအဲ့ဒီဖီလင်းချိန်မျောတံပစီရနာနောက်ပြီးတော့ရေမြို့အနယ်တွေမှာမြို့နယ်အစော့အကုန်လုံးလောက်ကိုရေကြီးရေရှမ်းဖြစ်နေတာပေါ့နော်။ဒါပေမဲ့မူးတော့ဦးတော့နည်းနည်းလွတ်တယ်လို့ဟိုကြားပါလေ။အခုကခဏခဏအဲ့ဘီလင်းကတော့ဟိုအရင်တော့လည်းကြီးနေကြပေါ့နော်။ဒီနှစ်ကကျတော့ပြကျဲပြီးမှကြီးတယ်လို့ဖြစ်တဲ့အခါကျတော့ရက်ကတော့မကြဘူး။ဟိုတရက်နှစ်ရက်ပြန်ကြတာတော့တစ်နေ့ပြန်ကြတာတော့အဲ့ဒါတွေတော့ဟောရှိတယ်။ကြိုင်မျောဘက်မှာရောပေါ့နော်။ဟိုကျမတို့နိုင်ငံဒီလည်းအရင်တော့ကတော့ဟုတ်တယ်လို့မျိုးဘေးအေးကြတော့ကျန်တဲ့လူကအခုကလည်းစစ်ကလည်းရှိဟိုအဖက်ဖက်ကကိုဟာကိုပဲရုန်းကန်နေရတဲ့အနေထားပေါ့နော်အဲလိုအခြေအနေတော့ရှိပါတယ်ရှင့်။ကုညီကယ်ဆယ်ရေးတွေကတနိုင်တစ်ပိုင်းလောက်ပဲလုံနိုင်သေးတယ်
လာမယ့်ဩဂတ်လနဲ့စက်တင်ဘာလတွေမှာမိုးများလာမယ်ဆိုရင်ဒါမှမဟုတ်ဘင်္ဂလားပင်လယ်အော်မှာမုန်တိုင်းတစ်ခုခုကြောင့်မိုးပို့လာရင်ပထမရေကြီးကာလကနေဒုတိယရေကြီးကာလအနေနဲ့ဆက်လာနိုင်တယ်လို့ကျွမ်းကျင်ပညာရှင်တွေကသုံးသပ်ထားကြပါတယ်ဘင်္ဂလားပင်လယ်အော်ထဲမှာလေဘီယာနဲ့ရပ်ဝန်းရှိတာကြောင့်ဇူလိုင်လကုန်အထိမုန်တိုင်းသတိပေးချက်ကိုလည်းနီးစပ်ရာနိုင်ငံတွေကချုပ်ပြန်ချပါတယ်ဒီလိုအခြေအနေတွေကြားမှာတော့စစ်ဘေးဒဏ်ချကပြည်သူတွေဟာရေဘေးအန္တရာယ်ကိုနိုင်တဲ့ခွန်အားနဲ့ရုန်းကန်နေကြရစေပါဒီသတင်းဆောင်မကိုတန်လွင်ခက်ခက်ပေးပို့ထားတာဖြစ်ပါတယ် SBS မြန်မာပိုင်းကိုနားဆင်ရတာနှစ်သက်ပါသလား Facebook မှာဆွေးနွေးမှုတွေကိုဆက်ကြရအောင်ပါ SBS မြန်မာပိုင်း Facebook ကို Like လုပ်ပြီးတော့သင်ချင်တဲ့ချက်ကိုမျှဝေနိုင်ပါတယ် SBS Bemis ကို Facebook မှာ Share ချနိုင်ပါတယ်ရှင် SBS မြန်မာပိုင်းကို Facebook ပေါ်မှာ Like Share ပြီး Like မျှဝေမှတ်ချက်ပေးပါ